to care. ในการที่ชีวิตชีวิตที่อยู่ให้ตายตามยาเรศีเสียงโดนมาชีเกโดนไปแฟนมือหาที่ดาวตาเนี่ยไม่ใส่มือไม่ใส่มือยศีเกมาเย็นดาเลยโยทูใจให้โดนไปวิญญาณเด็ดดันโบชิงจีเองสัตว์ธรรมดาต้องชมเองชมที่ชมเอง เมียนซ้อมพยายามตาพิเคโลดูยาพาเกลโลดอเย็นจีโซเฮวิญญาณมาดูโลตุจันปาโลยาของก็เศร้ายาเมตุเป็นดูดาวดาวเฮต้องการที่มาดาวพิสงวาโลดูนิยามมานายุโซสัยยาเม ความดีเสียดีนั้นถ้าเราดูอยากจะหนีอันยิ่งส่งพยายามตามที่เคยรู้ใจในการในชีวิตยิ่งมันจีบุเหตุใดดำยาเรศีเสียงดูมาชีเร่ดูเรื่อยไปใส่หูหาที่ดอกกันเนี่ยไม่ใส่ ตีละเป็นเลยออสละเป็นเลยออสละเป็นเลยยาออนี่อะตัวละหมดสับเป็นเลยออสละก็อันนี้ไม่มาชีเดียงกงยูยี่เอากุศลไปเอาออกมาเป็นเลยออสมาชีเดียงเป็นเลยออสละอันนี้ไม่มาชีมาชีอะไรเออคุยอัตมาชีเดียงมีตีเช้านี่ฮะสีเดียกงลงกันตุ๊กแทมาชีเดียงเพื่อนกันเนี่ยก็เช้านี่เพื่อนกันเนี่ยก็มีตีกงลงกันอัตมาเนี่ยสีดับดอกมาดูเรื่องเนี่ยก็เนี่ยเพื่อนกันสีดับดอกมา
ပင်လယ်ကိုလို့ခေါ်တယ်။ဟုတ်ပြီနော်။အဲ့တော့အဲ့ဒီပင်လယ်ကအနိမ့်မှာရှိတာအမြင့်မှာရှိတာလား။အနိမ့်မှာရှိတာ။သူ့အထက်ကစိတ္တသမားကြီးတွေအကုန်လုံးကိုသူကလက်ခံထားတယ်။မတူတဲ့နေရာကနေအားလုံးစိတ္တတွေတက်နေရာတိုင်းမှာတူလို့ရတာကိုပင်လယ်လို့ခေါ်ပင်လယ်ကိုလို့ခေါ်တယ်။အဲ့တော့ကျွန်တော်တို့အားလုံးကသဝကရနဲ့ကျေးဇူးတော်ကိုနားလဲကျွန်တော်တနေရာတိုင်းမှာသခင်ရမ်းနဲ့နာမလေးဒါဆုကြတဲ့နေရာစိတ်ထဲမှာခံစားတော့ပင်လယ်ကိုမြင်ပြီးပါပဲ။ဒီတော့ချိန်မှန်ပါတယ်အဲဒီအရင်တော့တတ်တတ်ပဲအမေတမလာစုကြတာကိုရည်ဒီရေဆောင်ဖြစ်တနေရာထဲမှာအကုန်ပေါင်းစီသွားတာမြစ်တာထဲမှာဖွဲ့စီသွားတာအဲလိုဒီတော့ချိန်မှန်ပါတယ်တော့နာမည်ချစ်ဖို့လို့ခေါ်ပါတယ်နာမည်အရင်ကတော့စမောင်ဝင်းတက်ခါလေးကိုနာမည်အရင်ကပုံမေးအပေါ်မှာဗျာဒင်ဘယ်နာမည်နဲ့မှတ်ထားရမသိဘူးတော့ပေါ်ရောက်မှသိရဆိုတော့တကယ်ဝမ်းသာတယ်အာကျွန်တော်ကတော့ကျွန်တော်စကြီးပြန်လို့ဒီလိုဖြစ်ပါတယ်ကျွန်တော်ကလူမျိုးနည်းနည်းစုံတယ်အနည်းကလည်းပြောပြသေးတယ်လူမျိုးနည်းနည်းစုံတယ်ကျွန်တော်ကဘီယာဘရစ်တစ်လည်းပါတယ်ဂျာမန်လည်းပါတယ်ဂျူးလည်းပါတယ်ဗမာလည်းပါတယ်ကျွန်တော်ရဲ့အမေကတော့ဗမာငွေရှမ်းရခဲ့ရင်ဆိုတော့ကျွန်တော်ပေါင်းရင်9မျိုးဖြစ်တယ်ကျွန်တော်ဘယ်နှမျိုးလဲလူမျိုးဘယ်နှမျိုးလဲ9မျိုး9မျိုးကျွန်တော်ကလူမျိုးဆွဲရှိမှာဆိုဘယ်နှမျိုးတော့ဆွဲရမှာလဲတေလောက်တယ်အဲ့လောက်ဆွဲရင်တော့တစ်မျိုးတည်းတော့ကျွန်တော်ပင်မနဲ့မှတ်လာဆွဲရတာခဏမျိုးစုံလေကျွန်တော်အမျိုးသမီးကသူ့အဖိုးကနေစုအဖွားကတရုတ်ဆိုသူက2မျိုးသူနဲ့ကျွန်တော်နဲ့ပေါင်းလိုက်4မျိုးဖြစ်သွားရောကျွန်တော်သမီးမြောက်က4မျိုးဖြစ်သွားရောဆိုတော့ကျွန်တော်ဘာလို့လုပ်ဖြစ်တယ်လဲဆိုတာမသိတာတော့ပါဘူးဖြစ်တာတော့သိတာပါပဲเนาะဆိုတော့အရေးကြီးကကျွန်တော်တော့လူမျိုးလို့မမြင်နဲ့လူလို့မြင်တယ်ညာတော့ပါတယ်ကပောင်းမှာဘာလို့မြင်မှဟုတ်တာတရားပဲရှိတယ်နံပါတ်1အာရဏအနည်းလေးရှိဘာလို့မှဟုတ်တဲ့အာရဏအပြည့်ဖြစ်တရားဝင်တယ်ဘာလို့မှမဟုတ်တဲ့လူဖြစ်တဲ့ဘုရားဖြစ်တဲ့သခင်ရှိသမျှအပြစ်ကလွတ်သွားတယ်အဲ့ဒါအချုပ်ပါပဲเนาะဆိုတော့ကျေးဇူးတင်တယ်ဆိုတော့ဒီနေ့အချိန်ရလို့ဘုရားသခင်ကျေးဇူးတင်တယ်ဒီခြေလေးနားထောင်ပါအဲ့တော့ဘယ်လိုတစ်ဆိုင်လေးပေါ့เนาะကျွန်တော်တရားဝင်ဖတ်ကြည့်ရအောင်ပါတယ်ကျွန်တော်ကုတီကိုရှေ့ကိုရောက်လာတာဆရာတို့ကိုရောက်လာတာမဟုတ်ပါဘူးဆရာကြောက်နေတယ်ကျွန်တော်ကျမ်းစာတွေကိုရောက်လာတာမဟုတ်ပါဘူးရိုးရိုးလေးဘုရားသခင်ကျွန်တော်ကိုပြောခိုင်းတာကိုပြောပြီးပြန်ဆင်းသွားမှာပါလို့เนาะအဲဒါလေးပဲဖြစ်ပါတယ်အမှန်တမ်းရိုးရှင်းပါတယ်ကျွန်တော်လည်းပွဲပြောင်းသမှာခံစားပါနဲ့အင်္ဂါချင်းစိတ်နဲ့ပဲနားထောင်ပါလို့ဒါလေးကိုမြတ်တာနဲ့ပြောချင်ပါတယ်ဟုတ်ပြီကျွန်တော်တို့တဲတော်နဲ့ပတ်သက်တဲ့အကြောင်းတွေကျွန်တော်မြင်းမြင်းချမှုကြတယ်မြင်းမြင်းချမှုကြတယ်ကျွန်တော်ဒီနေ့အဲ့ဒါလေးကိုအချိန်ခံပြီးတော့မှအနည်းငယ်ကျွန်တော်တို့အချိန်ရတော့လေးလေ့လာရအောင်နော်ဆိုတော့တဲတော်မှာကျွန်တော်နည်းနည်းလေးပုံစံလေးပေါ့အကြံဉာဏ်လေးကျွန်တော်ဆွဲချင်ပါတယ်မြင်ရလားမသိနော်โอเคကျေးဇူးတင်ပါတယ်ခလိုကမေးပြနေတော့မလို့နော်ကျွန်တော်မေးကျေးဇူးတင်လေးဖြေပါလို့နော်โอเคဒီလိုရှိရင်ကျေးဇူးလေးပေါ့နော်ဟုတ်ပြီတဲတော့မှာအပိုင်းသုံးပန်းရှိတယ်။ဘယ်လိုဘယ်မှာမှရှိတယ်။သုံးပန်း။ဒါကြီးကတဲတော်ဝင်းလို့ခေါ်တယ်။ဒီဘေးကဒီမှာဒီမှာဒါကြီးကတဲတော်ဝင်းဘာလို့ခေါ်လဲ။တဲတော်ဝင်းအကာကြီး။ဒါနံပါတ်1ကတဲတော်ဝင်းတကားပေါ့။ဒါကတော့တဲတော်အဆောက်အုံ။အဆောက်အုံ။တဲတော်အဆောက်အုံ။နှစ်ပန်းရှိတယ်။ဒီဟာကဒီမှာတဲတော်တဲ့ကိုတကားပါတယ်ကိုဝင်လာလိုက်တာ ਨੇ နောက်ထောင်ရအောင်နော်သိချာလေးဝင်လာလိုက်တာ ਨੇ တဲတော်အဆောင်နဲ့မရောက်ခင်အဲ့ဒါကိုပထမပိုင်းလို့ခေါ်တယ်ဘာလို့ခေါ်လဲပထမပိုင်းကဲတဲတော်အဆောင်နဲ့ရောက်သွားပြီဒါကျွန်တော်တို့ခုပြောနေတယ်တန်ရှင်းရခန္ဓာအဲ့ဒါကဘာပဲလဲဆိုရင်ဒုတိယပိုင်းခုကျွန်တော်တို့ praise worship လုပ်တဲ့အခါမှာ the very presence of god ဘုရားခင်မျက်မှောက်တော်ဘုရားခင်ရဲ့ထူးခြားတော့အတူရှိခြင်းကိုကျွန်တော်တို့အခုပြောနေကြတဲ့နေရာကအမှတ်3ချက်တဲ့တတိယပိုင်းဘာပိုင်းလဲတတိယပိုင်းအပိုင်းဘယ်နှပိုင်းရှိလဲ3ပိုင်းရှိတယ်အစ်စ်က90ဆင့်ရှိတယ်အစ်စ်ဘယ်နှဆင့်ရှိလဲ90ဒီကတော့ဒါအကြိုက်သင်ရတာပါနော်ဆိုတော့တက်ကတဲတော်ဝင်းက2ကခြေဝါရင်တုံး3က sorry 2ကခြေဝါရစ်ပလေ3ကခြေဝါရင်တုံး4ကရွှေမြည်ခုံနဲ့5ကရှေ့မောင်းတောတော့ပဲ6ကနန္တာပေါင်းမှုနည်းရှိရရှင်ရစ်ပြင်နဲ့နောက်ဆုံးနံပါတ်9ကပြင်ရင်တက်တာပြောကြည့်ပါဦးဒီကနေ့ဒီကโอเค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 ရုပ်တင်နေဟုတ်ပြီနော်ဟ
ထားပါเนาะဒါအစစ်ကုန်စင်းရှိတယ်အပိုင်းက၃ဘန်းရှိတယ်၃ဘန်းရှိတယ်အခုဒီတဲတော်ဝင်တစ်ခုလုံးကိုဘာနဲ့ကာထားလဲကြားဘူးလားအထူးစမ်းနေတော့ကျွန်တော်တို့အခုကျွန်တော်တို့မြင်ခုတဲ့ခြံဒီရိုးတွေကဘာတွေနဲ့ကာထားများလဲပြောကြည့်ဝါရီဟုတ်ပြီနဲ့အသက်သားတွေနဲ့ကာရတယ်ဟုတ်ပြီသက်သားတွေနဲ့ကာရတယ်ဟုတ်ပြီရှိတယ်ဆိုတော့ဒီနိုင်မှန်းနေနော်ဟုတ်ပြီ thank you အဲ့တော့အခုတဲတော်ဝင်ရဲ့အကာလာတိတ်ထူးဆန်းနေအကာချက်ပြောရင်ပြောလို့လုပ်လို့မပြောနိုင်ကြားအောင်ပြောဟုတ်ပြီနော်ဆိုတော့တဲတော်ဝင်အကာလာထူးဆန်းနေတန်နဲ့မကာဘူးတွတ်နဲ့မကာဘူးပြင်းနဲ့မကဘူးပိတ်ဆနဲ့ပါရတယ်။ဘာနဲ့ကာရလဲ။ပိတ်ချောအဖြူလုံးနဲ့ပါရတယ်။ပိတ်ချောအဖြူ။ဘာနဲ့ကာရလဲ။ပိတ်ချောအဖြူလုံးနဲ့ပါရတယ်။မှန်ပါတယ်တန်းနေရတော့တန်းနေရတော့မှန်တယ်တန်းနေရတော့သူကအကာရသက်သားနဲ့တန်နေလုံးထားတယ်တန်းနေလုံးထားတယ်ကျင်းဝင်နဲ့ပြန်ပုတ်ထားတယ်။ထားလိုက်ဟုတ်ပြီနော်။တန်နဲ့ကာလာကအဲ့တော့ဘာနဲ့ကာထားလဲပိတ်ချောအဖြူနဲ့ကာထားတယ်အဲ့ဒီပိတ်ချောဖြူကျွန်တော်ဒါတွေအသေးစိတ်မသွားတော့ဘူးဒီနေ့ပြောချင်တာဒီကပြင်လာမယ်နော်အဲ့ဒီပိတ်ချောဖြူနဲ့ကာထားတယ်ပိတ်ချောအဖြူရဲ့အဓိပ္ပာယ်ကဘာလဲဆိုပြဉ္ညာတရားပြောတာဘာတရားပြောလဲပြဉ္ညာတရားတနည်းအားဖြင့်ဘုရားသခင်ဖြောင့်မှန်ခြင်းပိတ်ချောဖြူမှာအဓိပ္ပာယ်နှစ်ခုရှိတယ်နံပါတ်1ကဘာလဲပြဉ္ညာတရားနံပါတ်2ကကျွန်တော်နားထောင်တော့တမျိုးကြီးနော်ဘယ်လိုပြဉ္ညာတရားနဲ့ဘုရားသခင်ဖြောင့်မှန်ခြင်းတော့ပြောရတယ်။များသမီးကျွန်တော်ကဘုရားသခင်ဖြောင့်မှန်ခြင်းနဲ့ပြဉ္ညာတရားကိုစတင်ပေးတယ်လို့ကျွန်တော်သဘောထားခဲ့တာလေ။ဟုတ်ပြီနော်။အဲ့တော့ဒီပိတ်ချောအဖြူကပြဉ္ညာတရားကိုပြောခြင်းဖြစ်တယ်။ဘုရားသခင်ဖြောင့်မှန်ခြင်းပြောခြင်းဖြစ်တယ်။တနည်းအားဖြင့်ပြဉ္ညာတရားဆိုတာဘယ်သူရဲ့ဖြောင့်မှန်ခြင်းလဲ။ဘုရားသခင်ရဲ့ဖြောင့်မှန်ခြင်းပဲ။ဘာလို့လဲဆိုပြဉ္ညာတရားကိုဘယ်သူမှမနိုင်နိုင်ဘူးဆိုတာဘုရားသခင်ဖြောင့်မှန်ခြင်းဆိုင်ခြင်းကိုဘယ်သူမှမမေ့ဘူး။ဒါမှပြောတာ။နားလည်နော်။ Okay.နားလေနော်ဆိုနားလေပါလေဆိုပဇာလေးနဲ့ပြောပြင်ကိုကောင်းပါတယ်ပြီနော်နားလေလားနားလေလားအဲအမူရနဲ့ပဇာလေးနဲ့တွဲပြီးတော့ကျွန်တော်သွားရအောင်နော်โอเคသူမျိုးလေးဟုတ်ပြီအဲ့တော့ပိတ်ချောဖြူပါဘုရားသခင်ဖြောင့်မှန်ခြင်းနဲ့ပြည့်ညတ်ကြတာပြောတာအတိတ်တွေကတဲတော်ထဲမှာဘုရားသခင်လှပခြင်းနဲ့တဲတော်ထဲမှာရွှေတွေမတော့တုံထားလဲဆိုနော်တဲတော်မှာတတ်ထုတ်သုံးမျိုးရှိတယ်ရွှေရည်ငွေခြေဝါရည်အယောင်အဖျက်၄မျိုးရှိတယ်ဒါတွေကတော့တဲသိမသွားတော့ဘူးဟိုလမ်းကြော်ကြီးနဲ့တော့သွားတာနော်ဆိုတော့တတ်ထုတ်သုံးမျိုးရှိတယ်ရွှေရယ်ငွေရယ်ကြီးပါရယ်တဲတော်ထဲမှာရှိတဲ့ရွှေရယ်အခုခေတ် metric tan ton tan tan ရဲ့ပြောရင်ဘလောက်များတယ်ဆို3တန်3တန်ခွဲတော့တုံလာတယ်အဲ့ဒီခေတ်တော့အများကြီးပဲရွှေအများကြီးတော့လာတာဆိုတော့အဲ့ဒီရွှေတွေနဲ့ပြင်းပြတော့ပြီးအရန်လှတဲ့တဲတော်ရဲ့အတွင်းထဲကလှပောင်းကိုခံစားဖို့အတွက်မြင်နိုင်ဖို့အတွက်ဘုရားခင်သဘောတရားပါအဖြစ်တော်အကြံစီနည်းနည်းချင်းအတွင်းကြကြခံစားပြီးရောက်ဖို့အတွက်နားလည်ဖို့အတွက်အကံကနေကြော်ဝင်လို့ဖြတ်ဝင်လို့တိုးဝင်လို့မရဘူးဘုရားခင်နည်းနည်းချင်းနားလည်ဖို့အတွက်ပြည့်ညတ်တရားနဲ့လုံးဝမရနိုင်ဘူးဆိုတော့ပြောတာတကားတကောင်းထဲကနေပဲဝင်လို့ရတယ်အဲ့တကောင်းထဲတော့တကားသည်ခရစ်တော်ကိုပြောတာဟာလေလုယအဲ့ဒီကျဲတော့ဝင်းကဘလောက်ကျဲလဲဆိုဒီလိုအတောင်တရားရှိအတောင်ဆိုတာသိတယ်နော်ဖြူပစ်တောင်ဘောနော် yes အဲ့တော့အတောင်တရားရှိတယ်တမာကဘလောက်လဲအတောင်တရားဒီမာကအတောင်50အမြင့်ကြတော့5000ပြင်းတယ်ပြီးတော့ဒီမာကြတော့15000ရှိဒီနားလေးမှာ15000ဆိုတော့ပေါင်းရင်ဘလောက်လဲ30ဆိုတော့ဘလောက်လို့သိလဲ50ရှိရမယ်ဘလောက်လို့သိလဲအဲ့ဒီနဲ့ဆက်ရတကားချေဘယ်တော့ကျလဲတကားချေအတောင်လို့ဆိုရင်ဆိုတော့နည်းနည်းတော့အချိန်ပေါ့ကျွန်တော်ပြောမယ်ပေနဲ့ဆို30လောက်ရှိမှာ30ဝန်းကျင်ရှိမှာ1018လက်မှာရှိတာပေါ့တပေခွဲရှိတာပေါ့နော်တောင်တခိုင်လို့ပြောတာပေါ့ဟုတ်ပြီနော်ဆိုတော့အချိန်ကြီးပဲတအားချေတာဘယ်သူမှဆိုရင်လို့မရအောင်လိုက်ရတာအတောင်20ဝရတယ်လို့ရှိတာဆရာဘာလို့ဘယ်လိုမှဝင်လို့မြောင်းလိုက်ရတာအဲ့ဒါဘသူညစ်တော်ပြောတာလဲတကယ်မှာကျန်တဲ့ယင်းကြောက်ကမေးတယ်ကျွန်တော်ဆရာရဲ့လောရေးသမောတကားဘလောက်ချိန်လဲကျွန်တော်လည်းတော့အသေးစိတ်လို့သိမှာတော့ဆရာလည်းတချို့ကကြောင်ပိတ်တယ်ဗျာတချို့ကရှိတယ်ဆရာ
တရားဟောကြားခရစ်ရှင်ငယ်လေးရပါတယ်။မမင်းနဲ့လေအဲ့ဒါကြောင့်တို့သိမှာတော့ထမတာခရစ်ရှင်ငယ်6ကပါလေ။ဟာဘယ်တို့သိမလို့ဒါကြီးရနော်။တိုက်ဆိုင်မှလည်းတမျိုးပေါ့။ကျွန်တော်လက်အတက်နဲ့သုံးလုံးအသိစိတ်တော့ဖြန်းပြန်လေ့လာဆိုတာ။ဒါမဲ့တချို့ဟာလေအသိစိတ်ကြောင့်မလို့သိမလဲ။နော်ရင်တမောရဲ့တကားရဲ့အလျားအနံမသိရလည်းပဲအမှုတော်ဆောင်မှပြန်သားတော့လို့ပြောချင်တာကမသိပါဘူး။ကျောင်းသားတင်းနေတာနောက်ဆုံးထားနေတာနော်ဒီမှာတစ်ခါဘောက်ကျဲတယ်ဟာကျွန်မလေးဒီလိုမစင်နာမီးရပြမိနာလည်းရှင့်ရှိမှာပေါ့ဒါပေမဲ့တင်းချင်တာကတော့နော်ဒီမော်လေးကိုထည့်တဲ့အခါမှာအကောင်ကြီးမထည့်ဘူးလားထည့်လားအကြီးဆုံးကောင်ပါတော့လေစင်ဒါပဲနော်ဒီမော်တကားကစင်ဝင်လို့ရအောင်ကျဲတယ်ဗျာဒါပဲဟာလေလုယာသူ့ချက်ကြီးတဲ့အကောင်မရှိဘူးပြီးတော့အမြင့်ဆုံးကောင်ပါတော့လေကလည်းအမကူနာတက်ကလည်းအောင်တော့ဒါလေးကမှန်လို့ပြရသေးတာဟုတ်ပါတယ်ကလည်းဆိုတာကံအရမှာတော့လည်းကမှပစ္စည်းတွေတာဘိုးနှစ်ခုနဲ့အဲ့ဒါပြောတာတက်ကလည်းတက်လည်းမရှိဘူးဒီပါလေကျွန်တော်စိတ်ထဲမှာရှိတာတကယ်ဖွက်လာတာမျိုးတွေနော်ဒီစားတော့ကျွန်တော်တောင်းပြလို့စနေတော့အထက်မှာချက်တာဒီမှာမင်းတို့ကပြောတာသိနေတယ်နော်ဆိုတော့အခုအဲ့ဒီတက်ကလည်းဝင်လို့ရအောင်မြင်တယ်စင်ဝင်လို့ရအောင်ကျေဟာလေလုယာအတိတ်တွေကအဲ့ဒီတခါကခရစ်တော်ရဲ့မြင့်တာပြောတာကျွန်တော်တို့ရဲ့အဖြစ်ကစင်လောက်ကြီးပါစေကျွန်တော်တို့ရဲ့အဖြစ်ကဒုစရိုက်ကတိတ်တလောက်လောက်မြင့်ပါစေသခင်ရှုမြင့်တာရဲ့စန့်ခံနိုင်တဲ့ပမာဏကိုပြောနေတာဟာလေလုယာအဲ့ဒါမှလူပြောတော့ဆရာတဲ့သူကျွန်တော်အရင်အရက်တော့တာပဲကျွန်တော်တော့အရက်တော့တဲ့လူမရှိဘူးလို့ကျွန်တော်ထင်တယ်ကျွန်တော်သိဆိုးတယ်လေအတော့ကြားခင်ကျွန်တော်လက်ခံတော့တာလေမေးတော့အော်ကျွန်တော်မေးတာမဟုတ်ဘူးကျွန်တော်တကယ်ရင်းစရာမေးတာဒါအဲ့စရာလည်းပြန်ပြောတယ်ဟုတ်ပြီဒါဆိုရင်မင်းအရက်တော့တယ်ဆိုတော့အမင်းနဲ့မင်းပြင်ပေါ်အောင်တောက်ဘူးလားလေဘုရားအားဆက်ကျွန်တော်အချက်တော့ရှိပါလေဒါပြင်ပေါ်အောင်တောက်ဘူးပါဘူးလေအေးကျန်းမာရေးမှာပြင်ပေါ်တောက်တယ်လို့ရှိတယ်ပါတယ်တော့လေဟာမဟုတ်လားဟုတ်လားဟုတ်တယ်ခါတန်းကုန်းမရှိတယ်လေတယောက်ကတော့သူ့အဖေအချက်ကိုပြစ်တည်ကမပေါင်းဘူးနှစ်ယောက်ကလေသူ့အဖေအချက်ကိုကြည့်တော့မကြည့်ဘူးနောက်ပြန်သွားပြီးတော့မှနောက်ပုံမေးတာအဲ့ဒီကပေါင်းရရပါလားတော်တော်ပြချင်တယ်နော်အေးနဲ့အကြည့်တယ်တောက်တာပဲဒါပေမဲ့ဘုရားမသုံးနာသုံးတာအဲ့တော့ဘုရားကတော့မြတ်ကောင်းကြီးမကောင်းကြီးမသုံးနာဘူးသုံးပြီးကောင်းသွားတာပါကောင်းလို့သုံးနာမဟုတ်ဘူးသုံးပြီးကောင်းသွားတာဟုတ်ပြီနော်ဆိုတော့အခုလည်းပြောနေတာမြစ်တာဖျားနေတယ်ကဒီမှာတခါအကျယ်ကြီးပဲအကျယ်ကြီးပဲဟုတ်ကဲ့ခမ်းအဲ့တော့အခုကျဲတော့ဤတယ်လို့ဒီအခုဒီမှာနှစ်ပေါင်းမလောက်ချုံတာလေ400ဆရာကမင်းနဲ့ဆိုစောစီးပြောထားတာမဟုတ်နှစ်ပေါင်း400နေနဲ့နှစ်ပေါင်းမှာနှစ်ပေါင်း430ကျုံတိုင်းနှစ်ပေါင်းနှစ်ပေါင်း400ဟုတ်ပြီနော်နှစ်ပေါင်း400ဆိုတော့အဲ့ဒါနဲ့တော့အေးအေးအခုအခုပြင်နေသူတို့ထွက်လာပြီးတဲ့အခါမှာကျွန်တော်စဉ်းစားရတာအိမ်ရမျိုးတွေဂျူးဆိုတာမာနကြီးတဲ့မျိုးအပြင်စကားဆိုရင်ပြင်ကောင်းကြဲတဲ့မျိုးလို့ပြောတယ်နော်ဆိုတော့တော်တော်မာနကြီးတဲ့မျိုးတအားကြီးကြဲတယ်သူတို့သူများရဲ့ခိုင်းပတ်ဖြစ်နေဂျုံဘွားမှာသူတို့နေခဲ့တာဂျုံဘွားမှာသူတို့နေခဲ့တာစိတ်ပြက်နဲ့တက်လို့တက်လို့သူတို့ညာနဲ့ချီပေးဆက်ခဲ့ရတာအခုဘုရားခင်မောရှင်နဲ့ထုတ်ဆောင်လုပ်မယ်ဆိုတဲ့အခါမှာသူတို့ရေလည်းအဲ့မှာပျော်ပြီအမလေးအဲ့ကတို့မင်းတို့ငါတို့တက်တလုံးနိုင်ကြတာတက်တာလေလက်ကတို့လက်ပြီးသူပတ်သက်ခါပဲစတာလက်ကတို့လက်ပြီးမင်းတို့လောက်ကတော့အေးစေးပဲမင်းတို့ဒီမှာစားတဲ့အသားတော့မင်းတို့ပေးတဲ့အဝတ်စားတော့မင်းတို့ထားတဲ့အရာတော့ကတော့အေးစေးပဲဖျားတင်ငါတို့အကောင်းဆုံးကျွေးတော့မှာငါတို့ပုဂ္ဂလကျန်တော့အကောင်းဆုံးမားစားတော့မှာမင်းတို့တိုင်းပြည်မှာရှိအစားတော့ကတော့အေးစေးပဲအမလေးကြီးကြီးထွက်လာကြတာသူတို့ပြောရင်ငါတို့ဒစင်းတော့မဖြစ်တာထွက်တာနဲ့ပြန်ပြန်ဒေဇတ်ကန္နာရရဲ့ပို့ပြလိုက်။ဟာလေလုယာ။ဆောင်းမင်းတော့အဲဒီမှာသူတို့အသားတွေအစုံစားရတယ်။ကန္နာရကဘာတမျိုးလဲစားရတယ်။မာနမောတမျိုးလဲစားရတယ်။မနိကလည်းဒါပဲ။ဒီနေ့လည်းဒါပဲ။မနေ့ကလည်းဒါပဲ။ဒါပဲစားရတယ်။စဉ်းစားကြည့်။အဲ့တော့အခုပြောပြတော့မယ်နော်။အဲဂရုပီယာထွက်လာတော့သူတို့အစားတော့နေထွက်လာမှဂန္ဓာရမှာအစားတော့နဲ့အဲ့ဘုရမှာရှိတဲ့အစားတော့နဲ့လက်ရှိအခြေအနေချင်းရှိရင်ဘဝအောင်နဲ့ဘယ်ဟာဘဝအတ္တနဲ့ဘယ်ဟာကတာဘယ်ဟာတာလဲမှန်ပါကျွန်တော်ပြောမယ်နော်တစ်ခ
ါလေကျွန်တော်တို့ကကယ်တင်ရရပြီးရအောင်ကောင်းစားရမယ်ကြွယ်ဝရမယ်လို့ဒီလည်းထွေးကြော်ခဲ့တာတကယ်လည်းဘုန်းနေပြန်ဖြစ်လည်းဖြစ်တာပေါ့အရင်တက်အချိန်ကများတော့ပြူဆိုးလားပေါ့ကောင်းလားဆိုးတယ်ဘဝဟောင်းကပူတာတလို့ဖြစ်နေရောဘုရားကိုယ်ပဲမိတာမှားတယ်ဖြစ်နေတော့မတူဘူးနော်ဘုမာအကောင်းဆုံးနဲ့မယ်ကိုယ့်သဘောနဲ့ကိုနေရတာဟုတ်ပြီနော်ဘုရားရဲ့ဘုဆုံးမော်လာမှာရှိတာပေါ့ဒါမဲ့ထွက်လာတဲ့အခါဘသူထင်းချုံမှုနဲ့စတာလေအဲ့ဒါမှမှန်တော့တွက်လက်ချင်းဖြစ်တယ်မှန်တော့လွတ်လက်ချင်းကဲအဲ့ဒီကံနာရတဲ့မှာသူခရီးသွားတဲ့ဘုရားသခင်သူတို့ကိုပို့ခဲ့ပြီကဲထမင်မကျန်းထမင်မကျန်းနော်အခန်းကြီး25အကွက်ဖတ်ပါနော်ထမင်မကျန်းအခန်းကြီး25ပိုက်ကြီးရှင်းပါလက်ဆိုရအောင်ငါသည်တင်တို့တွင်ချင်းဝေရဖို့ကျေးဇူးပါတန်ရှင်းရခန္ဓာကိုတန်ရှင်းရခန္ဓာကိုလောက်ကြစေလောက်ကြစေတိုင်းဆိုတော့ငါသည်ငါသည်တင်တို့တွင်ချင်းဝေရဖို့ကျေးဇူးပါတန်ရှင်းရခန္ဓာကိုတန်ရှင်းရခန္ဓာကိုလောက်ကြစေကဲအဲ့မှာငါသည်ဆိုဘူးလဲဘုရားတင်တို့တွင်ဆိုဘူးလဲမြုပ်ဒီမှာပြောရင်ကျွန်တော်တော်တော်မှမရှိတဲ့အချက်ပြောနေတယ်ဒီကနေ့လည်းပါချင်တာပဲဟုတ်ပြီနော်အဲ့တော့ထွက်ပြောင်းကြမ်းမှာကြည့်တဲ့အခါဘသူတွေပြောတာတော့ဒီနေ့တော့အင်းလာနေပြောတာငါဒီတင်တို့တွေကျင်းဝရကိုဘာအောင်လုပ်ကြစေလဲဆန်းရှင်းတာငါဒီတင်တို့တွေနေစရာဘုံပြောရှိနေဘုံကျင်းဝရဘုံအဲ့စကလုံးတော့နေကြ20 20 12 12နော်ကျင်းဝရဘုံအန်ရှင်းခဏလုပ်ကြကျွန်တော်မြင်တယ်တပ်တင်နေရာလည်းမှရှိတယ်ရှိတယ်ရှိလားရှိတယ် Omnipresence God is everywhere နေရာလည်းမှရှိတယ် butအဲ့မြန်မာပြည်ကလည်းအကြေးပို့ဆိုတော့ဗျာကျွန်တော်အခုအိမ်ဝယ်မဲ့လူတွေအိမ်ငားမဲ့လူတွေတွေ့တဲ့အိမ်ကိုတန်းငားလာတွေ့တဲ့အိမ်ကိုတန်းဝယ်လာဝယ်ပါဘာလို့တချို့ဆို3 4ရက်မတောက်ဘူးနှစ်ပတ်သုံးပတ်ကိုလိုက်ကြည့်ပါလေစိတ်ထဲမှကြံတင်ညာတော့တင်ညာတော့ဒါဆိုမင်းမယ်နော်ကိုနေမဲ့အိမ်ရဲ့ကိုနေမဲ့အိမ်ရဲ့ခြေနှမ်းမှုကိုဘယ်သူပဲသိတယ်ကိုပဲသိတယ်အဲ့ဒီကိုနေမဲ့အိမ်ရဲ့ quality ကဘသူအကြိုက်နေပဲချိန်ရတယ်။ဟုတ်ကဲ့။ဟုတ်ကဲ့။ဒါဆိုငါဒီတင်တော့နေကျဲဝရဖို့ဆိုဘုရားကသူကျဲဝမဲ့နေရာရဲ့အရင်ချင်းဘသူပဲသိတယ်။သူပဲသိ။အဲ့ဒီနေရာကိုလုံနိုင်ဖို့ဆိုဘသူပဲတက်နိုင်လဲ။ဘုရားပဲတက်နိုင်။အဲ့တော့မောရှာကိုရတန်အကောင်းဆုံးဆောက်ထားတယ်နော်။ကျွန်တော်အတွေးပေါ်ရင်အကောင်းဆုံးနဲ့ကိုရလာနေပါလို့ခေါ်နေမရဘူး။အဲ့ဒီနေရာအတွက်အလျားနဲ့အနေနဲ့တန့်ရှင်းခဏဘလို့ရမလဲ။အားမဘသူပဲညွန်ကြားရတယ်။ဘုရားပဲညွန်ကြားတာ။ဘုရားပဲညွန်ကြား။ဒီအတိုင်းပုံပြီးလုပ်လို့မရဘူးရှော့ပြီးလုပ်လို့မရဘူးဒါလေးတော့ဒီလိုလုပ်ရင်အကောင်းဖြစ်မယ်နော်အတွင်းကလည်းသွားပေါင်းချက်လို့နှုတ်ချက်လို့မရဘူးအတိအကျဘုရားတော်တိုင်းလုပ်ရတာနည်းနည်းမှစေတနာစက်အပ်တတ်တာပါပုံမလုပ်မိစေနဲ့မရဘူးဒါလေးဇာတိရထွက်လာတဲ့စေတနာစိတ်ကြီးကအញ្ញမ်းကြောက်စရာပေါ့အဖေရှိလားသူအေးကမ်းမဲ့အကြောင်းဖတ်မှမဲ့အကြောင်းပြောတာလေအဲ့ဒါဘယ်သူမှမခံနိုင်ဘူးလေဘယ်သူမှမခံနိုင်မချားချင်ဘူးငါ့အပြင်လာမတည်နေမြေပွင့်သားမဲ့ဆိုတဲ့အမျိုးလေးအီလိုကကိုရမကူနဲ့ကျွန်တော်ရှိတဲ့ကိုရမတင်ရဘူးပေါ့မကောင်းဘူးလားကောင်းလားဘာပြောလဲသူဖြေရှုအချင်းမှာချင်းနာမဲ့အမှန်ဘူးလဲဆိုအချင်းရန်သူချင်းရန်သူအနောက်သူဆုံးတော့ဘာဖြစ်လို့အနောက်သူဆုံးလို့ပြောတာလဲအဝေးကစင်နာနဲ့ရိုးရိုးလေးကစင်စားဘာဖြစ်လို့နာနောက်ကိုဆုတ်လို့ပြောတာလဲဘယ်ကိုရောက်မလို့လဲဒါလည်းပေါ့ဒီကနေ့ကျွန်တော်တို့ကတိတ်လို့ကျင်တဲ့စိတ်ကဘယ်လိုရှိတာတော့မသိဘူးလေဟေးဟေးအဲ့တော့ရမယ်ဒီနောက်ဆုံးအသားလေးနောက်ဆုံးအဲ့ဒါအရေးကြီးတယ်အဲ့ဒါအရေးကြီးတယ်ဆိုတော့ okay အခုဒီမှာဣဒာတို့ဒီအပ္ပဏာပွားတဲ့အခါမှာဒီ sorry ကံနာရတဲ့မှာပွားတဲ့အခါမှာဘုရားကတော့လည်းအတူပါရှိတဲ့တည်ထူဖို့လူဟာဘုရားသခင်ကိုလေအသက်ရှင်ရဲ့မြေလို့မရဘူးလူဟာဘုရားကဘာဖြစ်နေမလို့မရဘူးလေဒါဆိုဘာဖြစ်မှမရဘူးအဖြစ်မှမရဘူးလေအဲ့ဒါမှန်ပါတော့အဲ့တမန်တရားလူဟာအသက်ရှင်နေဘာလို့မမြင်နိုင်ဘူးလေမမြင်နိုင်ဘူးဘာဖြစ်မှမရဘူးကျွန်တော်ရဲ့လူဟောင်းကြီးကျွန်တော်ရဲ့အာတိမတည်ဘုရားမင်းရောပေမဘုရားမင်းရောအဲ့ဒါအရေးကြီးတယ်โอเคသားပါ
ဲ့တော့ဘုရားရှင်သုံးနေလို့ရှိရတာသက်သေထူလာဒီနံပါတ်၃အပိုင်းဖြစ်တဲ့နံပါတ်9မှာအခုပဲရှိတဲ့ဖြစ်စီအဲ့ဒါမှာသိတာလေအဲ့ဒီ bringing သက်တာကအကာရှသက်တာနဲ့လောက်ထားတာဒါမဲ့ထူးဆန်းတာအဲ့ဒီအကာရှသက်တာရဲ့အပေါ်မှာရွှေကပုံထားတယ်ဒါဝင်နဲ့အကွက်စားပါလို့အဲ့ဒီသက်တာကိုထုံနဲ့အဖုံးကြတော့သက်တာလုံးဝမပါတော့ရွှေပြားတပြားပဲရှိတယ်ရွှေနဲ့ပဲလောက်ထားတာနားထောင်တော့အဲ့ဒီရွှေပြားရဲ့အပေါ်မှာခေတုပင်တစ်ပါးကမိုးထားတယ်ခေတုပင်ကိုပြောရင်သိလားကောင်းမြတ်အောင်ကြွရတယ်ကောင်းမြတ်ပါကျမ်းစာထဲမှာကောင်းမြတ်တဲ့မှာမျိုးရှိတယ်ကြားဘူးလား sorry two different kinds of ကောင်းမြတ်တဲ့မှာမျိုးရှိတယ်ကျွန်တော်အင်္ဂလိပ်လိုတော့မသိဘူးဗမာလိုမှာလေကောင်းမြတ်တဲ့မှာမျိုးထဲမှာအမျိုးအစားနှစ်ခုလည်းပါတယ်မျိုးကကီလိုပဲနောက်တစ်ခုကကောင်းမြတ်တဲ့မှာတပ်ရန်လို့ခေါ်တယ်ကြားဘူးလားမသိကောင်းမြတ်တဲ့မှာတပ်ရန်ဆိုဟုတ်ဆိုအာအင်္ဂလိပ်လိုဟုတ်တာနော်ကောင်းမြတ်တဲ့မှာဒူကြီးပေါ့လေနော်အဲ့တော့ကောင်းတမန်တရတ်လို့လည်းခေါ်တာနောက်တစ်ခုကကောင်းတမန်တရတ်ရဲ့နောက်တစ်ခုကခေလို့ခြေလို့ခေနော်ခေလို့ကြောက်ကြမယ်ကောင်းတမန်တရတ်ဆိုအစေခံဝိညာဉ်တနည်းအားဖြင့်ကျွန်တော်ဆရာတော်ကသဘောကျတယ်ယုံကြည်သူတွေထက်တော်နေတယ်သူကယုံကြည်သူတွေစောင့်ရှောက်ဖို့အတွက်အစေခံနေတဲ့ထားတာကိုကျွန်တော်တရားဝင်တွေကြားမှာဆန်းစုဆရာတော်ဆရာမတွေသိတယ်ခလေးတွေကိုကောင်းတမန်တွေစောင့်ရှောက်တယ်ကြားပြီးတော့လားအဲ့ဒါခေလို့ပိလားကောင်းတမန်တရတ်လားကောင်းတဲ့မှာတော့ကျွန်တော်တို့လည်းဆောင်းဆောက်တာဒါပေမဲ့ခေတ္တကြတော့လုံးဝမတူတော့သူလည်းနာဝိညာဉ်ပဲနာဝိညာဉ်ပဲဒါမဲ့သူကလူနဲ့ပတ်သက်တဲ့အရာမလုပ်ဘူးဖယားအနာမှာပဲခါသာပြီးဖယားနဲ့အတူနေပြီးတော့ဖယားနာမှာပဲခါသာနေတာအဲ့ဒါကခေတ္တပဲမတူဘူးနော်မတူဘူးအခုအဲ့ဒီရွှေပြားပဲဖြစ်တဲ့ဘရိသတ္တဘုံရဲ့အပေါ်မှာခေလူပင်နပါဘူထားတယ်။ဟာလေလုယ။ခေလူပင်စံဘသူနဲ့ပတ်သက်တာလည်းလေ။ဘုရားနဲ့လည်းပတ်သက်တာ။အဲ့ဒီရှင်ရာတက်သားလုံးမပါတော့အခုအနာလေးဖြည်းဖြည်းပြောပါမယ်။ဆိုတော့โอเคကျေးဇူးတင်တယ်။အဲ့တော့ဘုရားသခင်အဲ့ဒီကျင်းဝတ်တဲ့အခါမှာစဉ်သက်တဲ့အခါမှာဒီမှာမကျင်းဘူးဒီမှာမကျင်းဘူးကျွန်တော်ဖြေပြဲဩဝါဒစာဖတ်လို့ရှိရင်ဇဘလုံးလေးတစ်ခုထူးဆန်းပြေလို့လေ။အာချာတော့အာချာအာချုံလို့ဆိုကြားဘူးလား။ကြားဘူး။ကြောက်ရယ်နော်တင်မကြည့်ဟာချာဆိုတာကနမနှစ်ဒုတိယပိုင်းပြောတာဟာချာဟာဂျုံဆိုတာတတိယပိုင်းပြောတာဒီနေရာကဟာချာလို့ခေါ်တယ်ဒါကြောင့်ဟာချာဟာဂျုံလို့ခေါ်တယ်ဟုတ်ပြီနော်ဆိုအဲ့ဒီကမှလာစကားပေါ့အဲ့တော့ဖျားသခင်ကဒီနံပါတ်တတိယပိုင်းဖြစ်တယ်နမ9ဖြစ်တယ်နမ9အဆင့်ဖြစ်တယ်အဲ့ဒီ bringing သတ္တာရှိတဲ့အပေါ်တဲတဲ့မှာတဲ့နော်ဖျားကင်သူရှိကြောင်းတက်တဲ့ထူတယ်ဖျားကင်ဒီမှာတိုင်းရိုက်လို့ပြင်ပြလို့မရဘူးတေးပါလေအဲ့တော့ဘာလို့ဆိုဖျားကင်သူ့ကိုသူဘာနဲ့ကာထားရလဲဟုတ်တယ်မဲမောင်ကြီးရဲ့တိတ်တိုင်းနဲ့ကာထားရတယ်အဲ့ဒီမဲမောင်ကြီးရဲ့တိတ်တိုင်းကြီးကတဲတော်ရဲ့အမိုးပေါ်မှာထိပြီးညင်းပြီးတာလင်ဘလောက်တိုက်တိုက်မညွန့်တော့ဘဲမိုးတဲ့တခြားမိုးတွေလည်းမတွေ့ဘူးတော့အဲ့ဒီမိုးတွေရှိနေတာဘာသူရှိနေတာဖျားကင်ရှိနေတယ်ကြည့်နော်အားလုံးဆိုင်နေ့ပိုင်းမှာကြတော့ဖျားကင်မိုးတွေပြည့်နေရှိတယ်ညာကြတဲ့ဒီမိုးတိမ်ကမဖြစ်သွားလဲမီးတိုင်ဖြစ်သွားအောင်ကျွန်တော်သိပါတယ်မီးတိုင်ဖြစ်သွားတယ်အဟောကြာကြီးနော်အဲ့တော့အခုပြီးတော့မှကဲတော်မှရှိအသုံးဆောင်ပစ္စည်းတွေအားလုံးပါလေဆိုတော့ဒါအာဘရင်သက်တာဆိုပါဆိုဒီမှာဝင်းရှိရဲ့ဝင်းရှိရဲ့ဝင်းရှိရဲ့ကျွန်တော်ညီမှုပါတယ်နော်အာအဲ့မှာတဘိုးတွေယော့တဘိုးတွေရှို့ထားတယ်အဲ့ဒီမိုးတိမ်ကလေကျွန်တော်စဉ်းစားကြည့်တယ်အဲ့ဒီမိုးတွေကိုလှမ်းကြည့်တဲ့အပွက်တစ်ပွက်ရှိပါလိမ့်မယ်။မောရှိကပက်ခံထားပါလိမ့်မယ်။တချင်တွေမိုးတွေမကြည့်ရတာ။မိုးတွေငင်းငင်းသူတို့ဘာမှမလုပ်ဘူး။ဒီကနေ့ပဲမိုးတွေလေးနဲ့လျှောက်ပြီးဆိုရင်တဘောမုတ်လိုက်အတန်တစ်ခုခုပေးပါလိမ့်မယ်။အဲ့ကျန်အကုန်လုံးတဲတော့စားရည်ချုပ်ဖို့အတွက်တဲတဲ့လွယ်ပြီးလုပ်ရတယ်။ဟုတ်ပြီနော်။အကုန်လုံးကအစင်သက်တဲပြရတဲ့အနေထားနဲ့ပဲလုပ်ထားတယ်အကုန်လုံး။သို့သောပစ္စည်းတွေကိုဒါမှမဟုတ်အဲ့ဒီပစ္စည်းတွေထိုင်တဲ့အခါတန်ခိုးထိုင်လို့မရဘူး။လေပြီးသွားတယ်ထိုင်တာ။တဲ့ချမ်းလုံးဝထမ်းမှုရှိဘူး။နောက်တစ်ခုကတရိစ္ဆာန်မှာတည်လို့မရဘူး။လှဲနဲ့ဒီဆွဲတော့လုံးဝမရဘူး။လေဝိသားတွေကလွဲရင်ဘသူမှအဲ့ဒီတဲတော်စာပစ္စည်းထမ်းမင်ကန်မှုရှိဘူး။ဒါမှတ်တာပါနော်။အဲ့ဒါအရေးကြီးတယ်။ဒါရင်လည်းဘုညာလေးပဲချစ်တယ်။ကျွန်တော်ဒီနောက်တော့အချိန်များလို့ထားကြော်ကြော်လာလိုက်လို့နော်။ဆိုတော့အဲ့ဒီမိုးတွေကိုကြည့်နေရတယ်။လှုပ်ပြီးဟင်းဆိုရင်လေတဘိုးမှုပြီးကျင်လာလိုက်တာ
အဲ့ဒါအကုန်လုံးဖြုတ်ပြီးတတ်ပြီးမိုးတင်ရွေ့ပြီးစင်ဘာလုပ်ရအောင်လဲမိုးတင်တော့ကိုလိုက်တာသွားတော့လိုက်တာသွားတော့သူတို့နေတဲ့နေရာကမြို့လားတော်လားတော်ကန္နာယဝိဒနက်ကန္နာယခရီးသွားကန္နာယခရီးသွားအဲ့ဒီမှာကန္နာယရဲ့ဘောကန္နာယရဲ့ယာဉ်ကိုတို့ကျွန်တော်တို့ကြားဘူးလားကန္နာယရဲ့ယာဉ်ကိုဒီမှာထူးဆန်းနေနေလာမှာအသေးညာဘက်ကလည်းအယုခရမေးပြန်တော့မတူဘူးနော်နေ့လည်မှာမဖြစ်နဲ့ညကတော့အရင်အေးကြတော့အဲ့တော့ဘုရားကံနေ့လည်မှာသူတို့နဲ့အရေးနဲ့အေးများမှုအတွက်ဘုရားကံပါဖြစ်နေရှိတယ်ဟုတ်တယ်ဟုတ်တယ်ညကတော့ညွှတ်ပြမှုလင်းနဲ့လုံခြုံမှုရဖို့လည်းဘာဖြစ်ကြောင်းမှမဖြစ်ဘူးဘယ်တော့ကောင်းနေချင်စမ်းနေ့လည်မှာကျတော့ဘုရားကံအရေးနဲ့အေးများချင်ညကတော့ညွှတ်ပြမှုအလင်းနဲ့လုံထုံချင်းကြည်စံဘုရားပြန်ခွဲကပြန်ဘလောက်ကောင်းလဲဆရာကပြတော့တိသဘောကြတယ်နေ့လယ်မှာဘုရားပြန်အဲကောင်းဖြစ်ပြီးညတော့အိမ်သားဖြစ်သွားတယ်နော်ဆိုတော့ဒန်းကူသွားတယ်အဲ့လိုပဲအဲ့တော့ကဘုရားပြန်သွားရင်မိုးတင်ရွှေ့တယ်လဲလဲလဲမိုးတင်ရက်ဆိုသူတို့မလုပ်ပါနဲ့ဆက်သွားလို့ရလေလားမရဘူးအဲ့ကျန်တော့အေးမြတယ်မရတော့သွားတယ်ရတယ်လုံထုံမှုလည်းမရှိတော့လုံးချမှုနဲ့အေးမြမှုတဲ့လူထင်းမှုဆိုတာကဘာနဲ့အတူမှရတာလဲ။ဘိုးတင်ဆိုတဲ့ဘုရားနဲ့အတူမှရတာချစ်တော်မင်းစီဘဝမှာဘုရားသခင်အတူရှိခြင်းတဲ့လုံးချုံစံဘာမှမရှိဘူး။တဆူကပြောတယ်ဗျာအော်စတြေးလျလိုသူ့ဘဝကိုပြီးလုံးချုံတယ်ရှောက်မှပြောနေတာ။အော်စတြေးလျလိုကျွန်တော်ဘဝကိုပြီးလုံးချုံတာမဟုတ်ဘူး။ဘုရားသခင်အတူပါရှိတော့နားမလဲအော်စတြေးလျကဘဝနဲ့နေမလုံးချုံဘူး။ဘုရားသခင်အတွက်ကြီးတို့တကယ်နားလည်ကဘာမှဗမာပဲနေနေလုံးချုံနေရအဓိကဘုရားရဲ့အရှင်ကြီးအရေးကြီးတာရေးကြီးတာညကတော့အမောင်းလေးမှဖြစ်ရအမောင်းလေးပတ်သက်တဲ့အံတွေကအလင်းကိုကြောက်နေတာဒါမှသူတို့အလေးနဲ့အတူရှိနေတဲ့ကြောင့်အမောင်းလေးပတ်သက်တဲ့ဟာသူတို့ကတ်လို့ပြန်တယ်ကြည့်နော်ဖြားနေလို့ကဘလောက်ကောင်းလဲအဲ့လိုပဲဖြုတ်လိုက်တန်လိုက်တဲသွားလိုက်ရက်လိုက်ပြန်ဆောင်းလိုက်နေတယ်ဖြစ်ပေါင်းလောက်ကြတယ်ဆိုတော့40ချောင်းမိုးတင်ရင်လို့ဆက်သွားလို့ရတာမိုးတင်သွားရင်နေခဲ့လို့ရတာနေခဲ့ပါကိုကိစ္စကိုရှင်းပေါ်တာပဲရှိတယ်ဘုရားကျင်ပေမှာလည်းတင်းများကြည့်လို့ခံစားပြီးအမြဲတမ်းပြန်ခံစားတယ်မိုးတင်ဆောင်ပို့လိုက်ခဲ့လိုက်ဆိုပါမိုးတင်ရွေ့ရင်လိုက်ရွေ့မယ်မိုးတင်ရက်ရင်လိုက်ရက်မယ်အချို့ကကြောင်းတယ်မိုးတင်ရက်နောက်တစ်ခုပြောမယ်တီတဲတော့ပါတဲတော့ဝင်းနေကိုလည်းတာနဲ့ကျေးဝါရှိပြီကျေးဝါရှိနေတော့ကျေးဝါဘာလဲလဲကျေးဝါတဲတော့အဆောက်အုံငယ်ကိုမရောက်ခင်အထိပါပဲတော့တယ်ကျေးဝါပဲကျေးဝါပဲတော့တယ်ဒါမဲ့တဲတော့လည်းအဆောက်အုံငယ်ကိုရောက်သွားရင်ကျေးဝါလုံးဝမတော့တော့ရွှေတော့အားလုံးကတသားနဲ့အထက်ကတော့မှန်တယ်ဒါမဲ့အပြည့်မှာအောင်လို့ရွှေတစ်မျိုးလေးပဲတော့တော့တယ်ခတူတော့ဦးနော်မတူနော်ဒါတွေကတော့ကျွန်တော်တို့အစဉ်အဆက်ရှိပါတယ်အခုကျွန်တော်ပြောချင်တာအဓိကဘုရားခင်ကျင်းဝတ်တဲ့တဲတော့အဆောင်ကိုပြောချင်တယ်အဆောင်ကိုပြောချင်တယ်ဒီမှာပြင်ချက်တွေနဲ့ခါရတယ်ဘာနဲ့ခါရလဲနောက်ကိုယ့်အကိုအိမ်မှာအစဉ်ဒီမှာအိမ်မှာကိုယ့်ကိုပြတ်ဖတ်ပါနော်ဒီကြမ်းချက်ကိုဖတ်လိုက်ပါကျွန်တော်ဒီတိုင်းပြောသွားလိုက်ပြင်ချက်တွေတော့ဒီမှာတွေ့ရတယ်နော်ဆိုတော့ဟုတ်ပြီအဲ့ဒီပြင်ချက်ရေးချက်ကျွန်တော်လေးလာဘယ်လိုသိနော်တဲတော့အဆောင်ဖြစ်ဖို့တဲ့ပြင်ချက်ပဲချက်ကုန်တယ်ဒီကကျေးဇူးပြုရင်မသိရင်မသိဘူးလို့ပြောလို့ရပါပဲလို့နော်ဟုတ်ကဲ့ကျေးဇူးတင်တယ်ပြင်ချက်40နဲ့ရှစ်ချက်ကုန်တယ်ဘယ်လောက်ကုန်လဲ40 48ချက်ကုန်တယ်ဒီမှာကြည့်ဒီမှာအချက်20ဒီမှာဘယ်လောက်လဲဒီမှာအချက်20နော်ဒီမှာတော့ပြင်မတော့တော့ဒီမှာလည်းပြင်မတော့ဒီမှာကလကလည်းတော့နေဒီမှာပြင်ချက်ဒီမှာပြင်ချက်နောက်မှာပြင်ချက်ဒီမှာ20ဒီမှာ20ဆိုတော့ point ဘယ်လောက်လဲ40ပြီးတော့မှတော့နောက်မှာဘယ်လောက်လဲဆိုတော့ဒီနားလေးမှာသောင်းလေးတစ်ချက်ဒီမှာသောင်းလေးတစ်ချက်ဒီမှာတော့6ချက်ဒီမှာ6ချက်ဒီမှာတစ်ချက်ဒီမှာတစ်ချက်ဆိုတော့ဒီနောက်မှာတော့အားလုံးဘယ်လောက်လဲ7ချက်20 20ဆို all together 40နဲ့7ချက်ရှိတယ်နောက်မှာတော့အဲ့ဒီပြင်ချက်ချက်ချင်းစီကဒီမှာကြည့်ဒါပြင်ချက်ဆိုတော့တစ်ချက်ဆိုတော့ဒီလို
ဆယ်ဒေါင်းမြင့်တယ်ဘယ်လောက်မြင့်လဲဆယ်ဒေါင်းမြင့်တယ်ဒီလိုကြတော့အနံကတဒေါင်းနဲ့တထွာဘယ်လောက်လဲတဒေါင်းနဲ့တထွာတထွာဒီလိုကတဒေါင်းနဲ့တထွာအမြင့်ကဆယ်ဒေါင်းလောက်ရှိတယ်ဆယ်ဒေါင်းဆို15ပေပဲဟုတ်ပြီနော်ဆယ်ဒေါင်းရှိတယ်အဲ့ဒီပြင်ချက်တွေကိုလေတချက်ချင်းစီဒီမှာပြောပြတချာချင်းကိုရွှေနဲ့ကွတ်ထားတယ်။ဘာနဲ့ကွတ်ထားလဲ။ရွှေနဲ့ခုံထားတယ်စံတော်ဟောတူလာ10 to 5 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 or 11 to 5 9 10 to 5 7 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 to 5ဟာကဲတော့ဒီစလို့ပြောမှာပါဘယ်လဲ Okay ဆိုတော့အခုနားတော့ဘာကိုပြင်ပြားမှာကြည့်ဘာနဲ့လုပ်ထားဆိုဘာသားနဲ့လုပ်ထားလဲသတ္တနဲ့အကာရှက်တဲ့နဲ့လုပ်ထားတယ်တသားပဲအပြင်မှာဘာနဲ့ပုံမှာလဲရွှေပဲအတိတ်တွေကနားတော့ကျွန်တော်ဟိုတတိယကျွန်တော် YouTube မှာဒီဂျပန်နိုင်ငံကကားပုံတန်းရှိပါတော့ထုတ်လုပ်လို့ကြည့်တော့ဒီကားရဲ့ဒီရက်ပေါ်ဒီမာချမ်းကြီးရှိရတဲ့ဘုန်းနဲ့အကုန်လေးကားရဲ့ဒီတံပြားအချက်တွေအချက်တွေကိုပြီးတဲ့ပြီးတော့အကုန်လုံးဟိုစေးမှုလို့မှဆိုတာသူကလည်းဖိတ်လို့တဲ့ပုံမှန်နဲ့လို့စပေးခွင့်နဲ့သွားတာမဟုတ်ဘူး pressure ဓာတ်တွေလည်းပြစ်တာမဟုတ်ဘဲနဲ့သွားတာမဟုတ်ဘဲနဲ့တကယ်ကားအကောင်ကတော့ဘာလို့လဲဆိုတော့စေးကန်ထဲမှာသူလည်းသိပါလေဆုပ်ဖွဲ့ကြည့်နေအဲ့အပြားကိုစေးကန်ထဲမှာတမောကန်ထဲမှာစေးရတာပြီးတဲ့ပြီးတော့ပြန်ဆွဲထုတ်လိုက်တဲ့အခါမှာတံပြားကိုမြင်ရတာတမောစေးပဲမြင်ရတာအဲ့တော့အဲ့မှာရှိတဲ့တန်ကိုဘာဖုံးပြလိုက်လဲသမောစီကဖုံးပြလိုက်တာတန်ကြားကအဆက်တော်ရလေးတော့မမြင်ရတော့သမောစီအကုန်ဖုံးပြတာအဲ့ဒီကားတွေကမှလေတန်ကြားကိုပုံပုံနဲ့ဒီမှာကြည့်အဲ့ဒီပြင်ချက်ချက်ချင်းစီကလေပြင်ကြားကိုအဆက်အပြောက်လေးတော့မမြင်ရတော့အပြင်ကနေရွှေကအကုန်ဖုံးပြတာနားလို့နော်ဖုံးပြတာဒါဆိုအဲ့ဒီပြင်ကြားကိုတဲတော်ထူးဆန်းတယ်ဗျာတဲတော့ရင်းတစ်ခုလုံးအောက်ကကြမ်းပြင်းမရှိဘူးမြေကြီးပေါ်မှာပဲခင်ဗျားတို့စဉ်းစားကြည့်တယ်အဲ့ဒီပြင်ချက်တို့ကျွန်တော်တို့ထောင်လိုက်ပြီဆိုရင်မြေကြီးနဲ့ထိတာရွှေကထိတာလားတသားထိတာလားရွှေကထိတာလားဆိုပြီးတသားမြေကြီးကိုထိတာဘာခံတာရွှေကခံတာဘာပြောင်းမလို့အခုအဲ့ဒီပြင်ချက်တစ်ချက်ချင်းကတပါဝဘယ်လိုမျိုးရှိလဲ။ဟာအခုပဲပြောပြပြီလေ။အထဲမှာမရှိလေ။အပြင်မှာဘာနဲ့ပုံထားလဲ။ဆိုတော့ပြင်ချက်တစ်ချက်ချင်းကိုကျွန်တော်ပြောမယ်။တစ်ချက်ချင်းဒီမှာတပါဝဘယ်လိုမျိုးရှိလဲ။မျိုးဘယ်လိုမျိုးရှိလဲ။ဘာတပါဝနဲ့ဘာတပါဝလဲ။တစ္ဆာတပါဝနဲ့ရွှေတပါဝဘာကပြောင်းလဲလဲ။တစ္ဆာကပြောင်းလဲလဲဘာကမပြောင်းလဲဘူးလဲ။ဒီမှာပြောမယ်နားထောင်ကြည့်ရွှေဆိုတာတက်သားဆိုတာလူတဘာဝဘာတဘာဝလဲရွှေဆိုတာကဖျားတဘာဝရွှေရပါလေဖျားတဘာဝဒါဆိုရင်ပြောပြမယ်နော်အဲ့ဒီပြင်ချက်တစ်ချက်ချင်းဒီမှာတဘာဝဘယ်လိုမျိုးရှိလဲမျိုးဘာတဘာဝနဲ့ဘာတဘာဝလဲတဘာဝနဲ့ဒီနေ့ဆုံးနေအောင်ပြောပြောင်းလဲတဲ့တဘာဝနဲ့မပြောင်းလဲတဲ့တဘာဝတနည်းအားဖြင့်ဘာနဲ့ဘာလဲလူတဘာဝနဲ့ဖျားတဘာဝတဘာဝတစ်မျိုးလားနှစ်မျိုးလားမျိုးပါဒီကံတော့မှာနော်တဘာဝတစ်မျိုးလားနှစ်မျိုးလားမျိုးတဘာဝနှစ်မျိုးပေါင်းစည်းလိုက်တဲ့တဘာဝနှစ်မျိုးတွေနှစ်မျိုးရှိပြင်ချက်တွေပေါင်းစည်းလိုက်တဲ့နေရာဟာဖျားခြင်းဝတ်တဲ့တဲတော့ဖြစ်သွားတယ်ဟာလေလုယာအဲ့ဆိုပါတဘာဝနှစ်မျိုးရှိတော့တဘာဝနှစ်မျိုးရှိတော့ပြင်ချက်များပြင်ချက်များပေါင်းစည်းလို့အခါဘုရားသခင်ကျိန်ွက်တော့တဲတော်ဖြစ်သွားတယ်အဲ့ဒါကဓမ္မဟောင်းဟုတ်ပြီနော်ဓမ္မဟောင်းအခုပြောရမယ်နော်တဘာဘယ်လိုမျိုးလဲဘယ်လိုဒါလည်းဓမ္မဟောင်းပါနော်တစ္သားကဘာတဘာဝလဲဘုရားဝါရွှေကဘာတဘာဝလဲတဘာဝနှစ်မျိုးရှိတာအခုထပ်ပြောမယ်ဓမ္မနာဝုထုအခန်းကြီးနှစ်ကိုဖတ်တဲ့အခါမှာအမနာဝုဒ္ဓခန်းကြီးနှစ်ကိုဖတ်တဲ့အခါမှာရှင်းမေဒီယု
တရားဟောတယ်တမဟောင်းဖြစ်တော့ငါဣတိရလူတွေနဲ့သူပြန်ထွက်လာတော့မှမောရှိပြားတဲ့ကနေတောင်းမှာစကားတောင်းနေတဲ့အချိန်မှာပြားကမောရှိပြည့်ညက်တရားပေးတယ်ဗာတရားပေးတယ်ပြည့်ညက်တရားအဲ့ဒီပြားကမောရှိကိုပြည့်ညက်တရားပေးတဲ့နေ့မှာလူဘလောက်ပြောတယ်သုံးတော့လူဘလောက်ပြောတယ်ဟုတ်တော့3000ပြောတယ်အကျဉ်းချုပ်ထားနောက်ဒီလောကမှာမလောက်ချင်တာနေတယ်။ဒီသမားကြီးဒီစင်မကြီးယေရှုလောကမှာအသေးခံထားနောက်ပြီးတော့မှာရှင်မထမီကောင်းနေရှင်တက်ချွတ်သွားတာဘလောက်နေသေးလဲလို့လောကမှာ40ရပောင်40 40နေတယ်40နေတော့မှာတန်ရတောင်းမှာ ascension လို့ခေါ်တဲ့ကောင်းကြီးပြန်လည်တက်ချွတ်သွားတယ်တက်ကြွတော့ဒီမင်းရဲ့မြောက်တဲ့နေ့မှာပါလို့ဆိုလို့လေ။ကျွန်တော်ပြည်တာအကုန်ဖြေလေ။မင်းရဲ့မြောက်တဲ့နေ့မှာပါလို့ဆိုလို့လေ။ဆယ်ရောင်းနေ့မှာအရှင်ဘုရားဆိုတဲ့။ဒါဆိုရင်ဝိညာဉ်တော်စဉ်သက်လာတဲ့နေ့ဟာကြာရောက်လာတဲ့နေ့ဟာထမတဲ့နေ့ကနေစတဲ့ပရိယတ်။ဟုတ်တယ်။အဲ့ဒီရှင်90ရောက်နေ့မှာပေကျူတရားဟောတဲ့တော်ဘယ်လိုမှတော့ကောင်းလို့ရော။ဟုတ်တော့။ဒါတော့ပြည့်ညက်တရားပေးတဲ့နေ့မှာဒီဘယ်လောက်တည်လဲ။ဟုတ်တော့။ဝိညာဉ်တော်စဉ်သက်တဲ့နေ့မှာဒီဘယ်လောက်ကောင်းလို့ရော။ဟုတ်တော့။အဲ့တော့ပြည့်ညက်တရားလူကိုတည်စေတဲ့တရားဖြစ်တယ်။ဝိညာဉ်တော်တရားကလူကိုအသက်ရှင်စေတဲ့တရားဖြစ်တယ်။အခုပြောမယ်။အဲ့အသင်းတော်ရဲ့အစပဲ။အသင်းတော်ရဲ့အစအခုဘုရားခင်ကျင်းဝိညာဉ်အရက်ကတဘာဝနှမျိုးရှိတဲ့ပြင်ချက်တမျိုးလည်းလားနှမျိုးလား။နှမျိုး။ဒါဆိုအဲ့ဒီပြင်ချက်တွေလို့စုထားတယ်ဆိုတာကကတ်ထားတယ်ဆိုတာကတစ်သားချင်းထိတာလားရွှေချင်းထိတာလား။ရွှေချင်းထိတာ။တေချာနာတော့ဒါဆိုအဲ့တော့ကတ်ထားပြီးထိတဲ့ဟာကလူတဘာဝထိတာလားဘုရားတဘာဝထိတာလားဘုရားဒါဆိုအဲ့ဒီပြင်ချက်တွေညင်တာကလူလူချင်းညိတာလားဘုရားတဘာဝနဲ့ညင်ညာလားဘုရားတဘာဝနဲ့အဲ့ဒါမှဘုရားသခင်ကျင်းဝင်ရာရက်တော့အဲ့ဒါအရေးကြီးတယ်ရှင်မပါဘဲနဲ့ပြင်ချက်ကြီးတွေတွားထောင်းဘုရားကလုံးဝမကျေဘူးလုံးဝမကျေဘူးကျွန်တော်ရဲ့ပထမတစ်ချက်လူတဘာဝကဒီနေ့မှာလုံးဝသုံးမှုလို့အဲ့ဒါအရေးကြီးတယ်။ဘုရားတဘာဝနဲ့ထိနေတာအခုဒါပြောမယ်။အမှန်တော့ပေတုတရားဝင်ကဘယ်လိုပြောင်းလဲလဲ။အဲ့ဒါအသင်းတော်ရဲ့အစပဲသူရှင်းမှာ church အသင်းတော်မရှိသေးဘူး။ဟုတ်ပြီနော်။အသင်းတော်ရဲ့အစပဲတမန်တော်ကသူက church history ပဲအသင်းတော်အစပဲ။ဒါဆိုရင်အဲ့ဒီလူသုံးထောင်ကပေတုအဖြစ်အေလုမီတရားကိုမချားခင်တန်ရှင်တော်ဝိညာဉ်တော်မရခင်အဲ့ဒီလူကောင်းတော်ဟာဘာတဘာဝပဲရှိသေးတယ်။တဏှာနဲ့ဘာတဘာဝလဲ။သူတော်တဘာဝတစ်သားပဲရှိသေးတယ်။တစ်သားပဲရှိသေးတယ်။ဒါမဲ့အင်္ဂလိပ်ရဝိညာဉ်ချက်ကြီးကြောင့်ဝိညာဉ်တော်ရတဲ့အခါမှာဘာတဘာဝကိုရတယ်။သူတော်တဘာဝ။အေးဒါဆိုရင်ပေနေကိုဒီမင်းကပေတရားဟောတော့ကြာရင်ပြောင်းလဲသွားတဲ့လူ3000ဟာတဘာဝဘယ်နှမျိုးဖြစ်လာလဲ။နှမျိုးဖြစ်ပါဘူး။ကြည့်စမ်း။အဲ့ဒီတဘာဝတစ်မျိုးရှိရလို့အမဟောင်းပြန်ဆက်မယ်နော်။အဲဆိုမှာတဘာဝနှမျိုးရှိတော့တဘာဝနှမျိုးရှိတော့ပြင်ချက်များပြင်ချက်များအောင်းစိုးအခါအောင်းစိုးအခါဓာတ်ပြင်ကျင်းဝိယာဓာတ်ပြင်ကျင်းဝိယာကဲတော့ဖြစ်သွားတယ်ဒီတိုင်းပဲဓမ္မတိကာလမှာတဘာဝနှမျိုးရှိတော့တဘာဝနှမျိုးရှိတော့ယောဂီသူများပြင်ချက်များအောင်းစိုးအခါအောင်းစိုးအခါဓာတ်ပြင်ကျင်းဝတ်တယ်အသိန်းတော်ဖြစ်သွားတယ်Hallelujah. Amen. ဘာဝဘယ်နှမျိုးလဲ2မျိုး2မျိုးတည်းစုဝေးနေအဲ့ဒါအသင်းပဲဖြစ်တယ်အသင်းတော်မှဖြစ်ဘူးဟုတ်ပြီနော်ဒါဆိုရင်တဘာဝ2မျိုးရှိတဲ့ယုံကြည်သူတွေကအိမ်ထဲမှာစုဝေးနေအိမ်နဲ့ရှိတော့အသင်းတော်ဖြစ်သွားတယ်ဟုတ်ပြီနော်တဘာဝ2မျိုးရှိတဲ့ယုံကြည်သူတွေကလင်းညာစီးနေရင်လင်းညာပေါ်နဲ့ရှိတော့တဘာဝ2မျိုးရှိတဲ့ယုံကြည်သူတွေကကလေးဘောင်းမှာလမ်းလျှောက်နေရင်ကလေးဘောင်းပေါ်နှရှိသောအသိန်းတော်ခြိဆောင်နေတာလည်းအဲ့ဒီအသိန်းတော်ကလေးဘောင်းမှာရှိပြန်ပြပါတော့လေကလေးဘောင်းဒါပဲပေါ့လေးမောင်မှာရှိအာဘလောကနာနေလို့နေရင်စေမငါးမိနစ်ပဲလိုရတယ်ဘုရောကနာနေပါလို့လားလိုပါဘူးအဲ့ဒီမှာပြတ်တော့လည်းပြန်ပြေးဝင်စရာလိုလားသို့တော်ဒါဆိုရင်ငါ့ငါမှာဘုက္ကုံးပဲရတယ်ကွာမျက်စိနဲ့မြင်တဲ့အသိန်းတော်လိုပါဘူးလို့ပြောလို့ရမလားမလိုလားလိုလားအဲ့ဒီမျက်စိနဲ့မြင်နိုင်တဲ့အသိန်းတော်လို့တဲ့ဒါပေမဲ့မမြင်နိုင်တဲ့အသိန်းတော်ရဲ့တဏ္ဍာမြင်နိုင်တဲ့အသိန်းတော်မှာပေါ်နေလို့လို့တယ်ဒါကမမြင်နိုင်တဲ့အသိန်းတော်ကိုနားလည်လို့လို့တယ်
universal church ကိုနားလည်ဖို့လိုတယ်ဟုတ်ပြီနော်အခုပြောမယ်အဲ့ဒီပြင်ချက်တွေကအံ့ဩစရာကောင်းတာမပြောဘူးဒါကပြင်ချက်တစ်ချက်ဆိုတာလို့နော်ဆိုပါတော့ဒီမှာပြန်ဒီဒီလဝပြင်ချက်ဒီမှာတောင်နဲ့တူပါဒီမှာဆယ်တောင်အဲ့ဒီပြင်ချက်တွေလို့ကတ်ပြီးတော့မှထောက်ပါပြင်းချက်တစ်ချက်ချင်းစီဒီလိုမရှိုင်သွားဘူးနားအောင်နော်အဲ့လိုမရှိုင်သွားဖို့တဲ့ဘုရားကလည်းညာနေဆိုဒီမှာတန်းနေငါးတန်းလောက်ခိုင်းတယ်ဘယ်လောက်လောက်ခိုင်းလဲအဲ့တန်းနေဖြစ်ချင်ရဖြစ်ကွာဟိုဒီတန်းနေဖြစ်ချင်ရဖြစ်ရွယ်ပြီးသလိုရိုင်ဆိုဘုရားကတန်းနေလောက်ခိုင်းကြအကြောင်းမရှိဘူးဘုရားကဘယ်လောက်ဒီကြံစီရှိလဲဆိုအဲ့လိုတန်းနေဖြစ်ပြီးတော့မှပြင်းချက်တစ်ချက်ချင်းစီမရှိုင်သွားဖို့ဘုရားကအကြံစီရှိပြီးသားဖြစ်လို့တန်းနေငါးတန်းနဲ့ချုပ်ဟာလေလုယာတန်ငါတန်းကြောင့်အဲ့ဒီပြင်ချက်တွေမရင်သွားတော့အဲ့ဒီတန်ငါတန်းကနှစ်မျိုးရှိတယ်ဂိစရဏတော့နှစ်မျိုးရှိတယ်လေးတန်းကဒီမှာအပေါ်မှာနှစ်တန်းအောက်မှာနှစ်တန်းအဲ့ဒါလေးတန်းအပြင်ကထိလိုက်ရင်လေးတန်းပဲမြင်ရတယ်ဒါပေမဲ့တန်းကြောင့်တော့ဒီကလေအပြင်ကမဟုတ်တော့အဲ့ဒီပြင်ချက်တစ်ချက်ချင်းစီရဲ့အထဲကိုဖောက်သွားတာနားလေတာမသိဘူးအထဲဒီကပေါ့ဒီဘက်မှာလည်းအထဲဒီကမထိတဲ့ပေါ့ဒါဆိုအလေတန်းကိုမြင်ရတာမြင်ရတာဒါဆိုပြားတဲ့အဲ့ဒီပြင်ချက်တစ်ချံချင်းစီမယိုင်ပါဖို့မပြုတ်ပါဖို့အတွက်မြင်နိုင်တဲ့နီးနဲ့ထိသလိုမမြင်နိုင်တဲ့နီးနဲ့လည်းထိနေဟာလေလုယာဒီတော့ကျွန်တော်တို့အားလုံးကဓမ္မရှိတဲ့တယောက်ချင်းနေတိုင်းဟာဘာလို့လုံးဝဖြစ်ဖြစ်ဘယ်အရက်ကနေလဲလာလာကျွန်တော်ပြောချင်ပါတယ်သင်ဟာတဲတော့မှာပါတဲ့ပြင်ချက်တစ်ချက်ဖြစ်ပါတယ်။ဟာလေလုယာ။ဒါမှကျွန်တော်တည်နေတဲ့နောက်တစ်ခုကသင်ဟာဘာလို့မဖြစ်တဲ့ဘယ်ရက်ကလာလဲဘာဝေးရတာလဲဘာလို့ဖြစ်လဲဆိုတာကသင်ရဲ့တက်သားတမဝါကအထဲမှာရောက်သွားပြီးအိမ်မှာဘုရားဘာဝကသင်ကိုဖုံးကင်လိုက်ပြီးဒါတော့နားလည်ပါ။အသင်းတော်ဆိုတာကအတွေ့အထိချင်းသူတည်တာကိုတည်တာတွေကိုလမ်းဖနေပြီးတော့မှအလူဟောင်းဖြစ်ခြင်းတွေပေါင်းစည်းနေလားမဟုတ်ဘူးရွှေချင်းဖယားတပါဘဖယားမြတ်တာဖယားအကြံစီဖယားရဲ့တန်းအတွေးခေါ်ရွှေနဲ့ဆိုင်တဲ့မပြောင်းလဲတဲ့ဖယားရဲ့ချစ်ချင်းမြတ်တာတမောင်းလိုက်တဲ့စီစဉ်ထိဆက်နေတဲ့အသေးတော်ဖြစ်တယ်အဲ့ဒါလေးကြည့်တယ်ဒီနေ့ကတချို့တွေလည်းဝမ်းနည်းစရာကောင်းတယ်ဖယားတပါဘမတွေ့ရဘူးနဲ့တစ်သားကြီးကတွေ့ရတယ်ဒါဆိုရင်တော့ကယ်လို့ရင်းကိုပြန်စစ်ဖို့လိုတယ်ကျဆင်းဖို့လိုပြီအတင်းနာပိုင်းတော့ရှင်းနေတာဘုလိုလေဟုတ်ကဲ့နော်ဆိုတော့အပြင်လေးတောင်တော့ကတည်းကတမန်တော်ဘုခန်းကြီးနှစ်အငယ်52နှစ်အားလုံးကြည့်အောင်တစ်ချက်လေးနော်ဒီတက်ကြပြပါလေတမန်တော်ဘုခန်းကြီးနှစ်အငယ်52နှစ်ပေါင်းတဲ့ပွက်ချင်းမုံကိုဖဲ့ချင်းပတ္ထနာပြုချင်းမှာကြည့်အဲ့ဒီလေးချက်ကိုလေအဲ့ဒီလေးချက်ကတဘာဝတစ်မျိုးနဲ့ရှိတော့အဲ့ဒီလေးချက်ကိုဘယ်သူမှနားမလည်ဘူးဘယ်သူမှလည်းမလုပ်ဘူးဘယ်သူမှသိလည်းမသိဘူးပြောရင်လည်းဘယ်သူမှလုပ်မှာမဟုတ်ဘူးဒါပေမဲ့ဖရားရဲ့ဝိညာဉ်တော်ရလာတဲ့အခါမှာတဘာဝဘယ်လိုဖြစ်သွားလဲအဲ့ဒီလိုဘာလို့ခေါ်လဲ။ယုံကြည်သူလို့ခေါ်တယ်။ယုံကြည်သူဆိုတာတမောင်းတစ်မျိုးလေးပြောတာနှစ်မျိုးပြောရလား။နှစ်မျိုး။ကြည့်အဲ့ဒီနှစ်မျိုးရသွားတဲ့တမောင်းနှစ်မျိုးရှိတဲ့ယုံကြည်သူကိုယုံကြည်သူကိုဖျားကလည်းမရန်ဖို့အတွက်လေးချက်ကိုတန်းပြောတာနော်အသိတော်အဆက်မှာတန်းပြောတာတော့ဒီမှာအရှိန်ပြစ်လို့မရေးတော့။ဒါဆိုမှတမန်တော်တို့ဤသုံးမဝါလာကိုခံခြင်းသုံးမဝါလာ။တမန်နေအပေါင်းတင်ဖွဲ့ခြင်းနံပါတ်3ဘုံဘုံဖဲ့ခြင်းနံပါတ်4ပထနာပြုခြင်းကျွန်တော်ပြောမယ်အဲ့ဒီတန်းလေးတန်းရေးကြည့်ပါလေကျွန်တော်အားလုံးကပြင်ချက်တယ်ရွှေသဘာဝနဲ့ထိဆက်သွားပြီဆိုရင်ဘုရားသခင်အဲ့ဒီပြင်ချက်တယ်မယံပါဘူးကျွန်တော်တို့ကိုယ်တိုင်ကယဉ်မှန်မသိမယံပါဘူးအတွက်အမေရပြားကြီးကျင်းဝပြီးတော့မှတန်ရှင်းကျင်းဝပြီးတော့မှညီနေဖို့အတွက်အဲ့ဒီလေးချက်ရေးကြည့်ရဲအဲ့တော့တင်ဟာအသင်းသားပြောင်းဖြစ်လာဆိုရင်အသင်းသားမှာယူသူပြောင်းဖြစ်နေပါဝင်လာပြီဆိုရင်နံပါတ်1 the very first
အရင်ဦးဆုံးတမန်တော်ရဲ့ဆုံးမဝါဒကိုခံဖို့ရည်ကြည်ပါတယ်ဘယ်သူမှနောက်လာဆုံးမကြမလို့မလို့ပါနဲ့ငါလည်းပြားခင်နဲ့တည့်ရသွားလို့ရပါတယ်မလို့ပါနဲ့အဲ့ဒါဆိုတန်တန်ပြုတ်သွားပြီရိုင်ဖို့အတွက်လမ်းစားဖြစ်လာပြီပြားခင်သူတို့အပြင်ကိုယ်ကိုတုံတဲ့ပြတ်ပတ်ကိုကုန်းကုန်းခံယူပါဟာလေလုယာလက်ခံလားအမှန်ကန်တာပဲနော်ဆိုတော့ဟုတ်ပြီတဲ့နမနစ်ကပါလေအပေါင်းတင်အေးအဲ့ဒါ Unity Fellowship တောင်းတောင်းမိစ္ဆာအဖွဲ့ပါမိစ္ဆာအဖွဲ့တခုရှိတယ်မိစ္ဆာအဖွဲ့တဲ့အခါမှာအမှန်တမ်းပြောကိုမိစ္ဆာအဖွဲ့တဲ့လူရှိတယ်လို့မဖွဲ့တဲ့လူမရှိတာရှိလားရှိတယ်ဒီနေ့အစားပြီးအဲ့မဖွဲ့တဲ့လူကိုပုံကြီးဖွဲ့ပါဖွဲ့နေကြလူကိုခဏလျှော့ပါဦးကြောက်ပြလာမယ်ဒီကောင်မတင်းသားတဲ့အချင်းချင်းမှာနှစ်ခုပိုင်းခြားတတ်ဖို့လေလိုက်ဆိုဂယုဆိုင်ရမယ့်အရာရဲ့ဂယုဆိုင်ရမယ့်အရာရဲ့ရိတ်ယူရှိရမယ့်အရာရဲ့ရိတ်ယူရှိရမယ့်အရာဆိုခဲလို့ရမယ့်အရာနဲ့ပြလို့ရမယ့်အရာမတူဘူးလူပြောက်ကကိုအတင်းပြောနေပြီဆိုရင်အဲ့ဒါဘာလို့အောင်မလဲဘယ်နဲ့ခဲလို့အောင်မလဲရောင်းပြန်ကြည့်လူပြောက်ကကိုအတင်းပြောနေကြားနေပါဘာလို့အောင်လဲရိတ်ယူရှုပ်ပြလိုက်ပါအမေသူနေမကောင်းလို့စေပါလို့ရမလဲအခုညမှာခဲလေမြားတွေမှာလည်းအဲ့ဒါအရေးကြီးတယ်ယောက်ျားတွေဆိုကြတယ်မိမကွာစကွာစီပြောရင်လေတိတ်လို့ရှိပြလိုက်နေမကောင်းတော့ခဲလို့လာရဲ့ခင်ဗျာအဲ့ဒီကုတော့ငါ့ဖြစ်ပိုင်းသေပြီးစရာပဲတော်ပြီတော်တဲ့မှာမိတ်ဆွေရမှာအဲ့ဒါအရေးကြီးတယ်โอเคနော်တော့အချိန်ရနည်းနည်းမြန်တော့မယ်နံပါတ်3ကဘာလဲဘုန်းကြီးရေးစာရေးလို့လေဒါနဲ့ကျွန်တော်ကပေါင်းတင်တာငုံခဲ့တာအဲ့တော့တချို့နေရာမှာဆိုအပတ်တိုင်းလုပ်တာကျွန်တော်သဘောကျတယ်ကွဲတော်စားတာလေကွဲတော်စားစားသခင်ရှုကိုစစ်ဆန်ပြီးတုံးဆောင်ရတာလေအလောက်ကောင်းတယ်ဟဲ့ဒါအလကောင်းလုပ်နေတာမဟုတ်ဘူးမြစ်တာပေါ်မှာအခြေခံနဲ့ကွဲတော်လောလာလောတာကျွန်တော်မှာရောက်ပါနေရှိကြတယ်အိမ်တော်တွေလေဟုတ်ပြီနော်ကိုယောက်ျားရဲ့ကိုမင်းမရဲ့မိမနှစ်ပါးကိုယ့်ရဲ့မာသားရဲ့လောနဲ့မာသားရဲ့လောမာသားရဲ့လောနဲ့ပါသားလာကြမှတ်သားပါလောနဲ့ဘိုင်းလောမှာပဲတစ်ချိန်တော့နော်အဲ့တော့အတင်းမှာလည်းဘိုင်းလောတွေအနည်းကမဘိုင်းလောပါအရေးကြီးတယ်ဟုတ်ပြီနော်ဆိုတော့โอเคငါတော့ဒီဘက်ပါလေပထနာကြီးချင်းစွတ်တောင်းချင်းမျိုးလေးပဲစွတ်တောင်းချင်းနေရမီးကဒီလိုရှင်နေမျိုးဆောက်ဖို့အတွက်ရပ်ပေါင်းဘလောက်စွတ်တောင်းလဲကျွန်တော်မင်းမိတာတော့မှားတာမင်းတော့မင်းတော့ရပ်ပေါင်းဘလောက်စွတ်တောင်းလဲတလား40စတောင်းအော် sorry 4လစတောင်းဘယ်လောက်စတောင်းလဲ4လ4လစတောင်းတကယ်ဆောက်တော့ဘယ်နည်းရပဲကြာတယ်မိန်းကလေး50နည်းရပဲကြာဘယ်လောက်ပဲကြာလဲ50ဒါဆိုစတောင်းနေတဲ့လောက်တာနဲ့ဘယ်အားမြန်လောက်တာလောက်တာနဲ့လက်စကများများစတောင်းပါများများစတောင်းပါနည်းနည်းပဲလုပ်ရမယ်နည်းနည်းစတောင်းရင်တော့ပါရည်လားတို့တို့ပြီးတော့ပဲလားမပြီးတော့ဘူးเนาะဆိုတော့ကျွန်တော်ကပြန်လာပြီးချင်းအဲ့ဒါအေးကြီးပါတယ်လို့ဒါလေးပြောချက်เนาะโอเคဒါဆိုမမြင်ရတဲ့နေရာတန်းရပါတယ် Love is blind အချက်မှမျက်စိမရှိဆိုတကယ်ကြောက်တာပြောတာငါလုံးဝလက်မခံဘူးဟုတ်လားဘာဖြစ်လို့လဲအချက်ကမျက်စိရှိနှလုံးပြူတော့ပတ်နေတာလေကိုကမတောင်းရင်ပြပေးချင်တယ်အဲ့ဒါမြင်တာကွာအဲ့ဒါဆိုတော့เนาะဒါလေးကအဲ့ဘာဖြစ်လို့ဝမ်းသာမလဲအဲ့ဒီအဲ့ဒီသဘောနဲ့ပြန်ကကျွန်တော်တို့ကိုထင်ကြတာတော့အဲ့ဒီအရာလေးကိုဆက်ပြီးစဉ်းစားကြည့်ပြရတဲ့အတင်းကိုအများကြီးဆက်ပြီးဖော်ပြအပ်နေပါစေ။ကျေးဇူးတင်ပါတယ်။ဘုရားသခင်ရှိပါစေ
ခုမျိုးဘယ်လိုအလုပ်ဒါနမျိုးနဲ့မှမပြီးနိုင်မှဖြေးနိုင်မပြေးနိုင်တော့ကျွန်တော်တို့အဖြစ်တွေအားလုံးကိုအသွေးတော်ဖြင့်စေချောဖြူစင်းစင်းလေးရဲ့တင်းကျုံမှကျန်းစာလာတဲ့အတိုင်းတောင်းမကုန်ဒီမှာတည်ခြင်းကနေရှင်းတာထပ်မတော်မူတော့အမြဲတမ်းသောဘုရားသခင်သားတော်ခရစ်တော်ယေရှုရဲ့ပြည့်စုံသောကယ်တင်ရေးစုတည်တဲ့တကွာဒါတွေကိုကျွန်တော်သက်တာမှာနည်းနည်းစွာနားလည်ပြီးတော့မှသခင်ပြန်အလိုတော်ကိုသခင်ပြန်ရဲ့အတောင်းလက်ဆောင်မှုခံရမယ့်အကြောင်းကျောင်းနဲ့အတူရှိတဲ့ကျွန်တော်တို့မာသာဘုရားသိတော်မူသောပုဂ္ဂိုလ်ဖြစ်တော်မူသောသရှင်တော်ကြီးနောက်ပြားတိပေါင်းတင်ပြတာဟောခြင်းသည်ဒီနေ့ဒီမှာရောက်လာတဲ့သူမရောက်နိုင်တော့သူအကြီးရဲ့အသီးသီးရဲ့ဘုံနဲ့ယနေ့မှာဆက်ရောက်လာစီမဲ့တဲ့ရတိရှိပြီပါတော်